အားလုံးပဲမင်္ဂလာပါရှင်။မင်္ဂလာပါ။ညီမလေးနာမည်ကြော်ပါ။ညီမနာမည်ကတော့ပြည့်ချိုးသူဖြစ်ပါတယ်။မင်္ဂလာရောပေးခွင့်နေတယ်။ဘာနာသူရှိလို့ရှားလိုက်ရအောင်။โอเคအနေရောလို့ရှားပါတယ်။မတော့တိတ်ပြီးတော့အားမရအောင်လို့ပဲပြောချင်ပါတယ်။မတော့တိတ်အားမရအောင်။ဒါပေမဲ့အခွင့်ပေးလိုက်မယ်ထိုင်ကုန်နံပါတ်3။ဆက်ပြီးအများကြီးတင်ပါတယ်အားလုံး။ဘေးလို့ပဲဘေးလို့